ကချင်ပြည်နယ်ရွှေကူမြို့ရဲစခန်းကို PDF နဲ့ KIA မဟာမိတ်တပ်များဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ကချင်ပြည်နယ်ရွှေကူမြို့ပြည်သူတပ်မတော်ပြည်သူ့ကာဝေးရေးတပ်မတော်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ကြေညာချက်အပြည့်စုံကကချင်ပြည်နယ်ဗမော်ခရိုင်ရွှေကူမြို့နယ်ပြည်သူ့ကာဝေးရေးတပ်မတော်ကြေညာချက်အမှတ်4မြင်းဆောင်2021ခုနှစ်ရက်စွဲ2021ခုနှစ်မေလ4ရက်ရွှေကူမြို့ရဲစခန်းကိုဝင်ရောက်တိုက်ခိုက်ခြင်းအခြေအနေတင်ပြခြင်းရွှေကူမြို့နယ်ပြည်သူ့ကာဝေးရေးတပ်မတော် SPDF မှကချင်ပြည်နယ်ရွှေကူမြို့နယ်ရွှေကူမြို့မှရဲစခန်းကိုယနေ့ည8နာရီအချိန်ငန့်တွင်ရွှေကူ PDF မှ KIA မဟာမိတ်တပ်များနှင့်အတူပူးပေါင်းကဝင်ရောက်တိုက်ခိုက်ခဲ့ပါသည်SPDF နဲ့ KIA မဟာမိတ်တပ်များဘက်မှရွှေကူရဲစခန်းအားဝင်ရောက်တိုက်ခိုက်ခဲ့ပြီးနောက်အကြအဆုံးနဲ့ထိခိုက်မှုလုံးဝမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းပြည်သူလူထုအားထုတ်ပြန်အသိပေးအပ်ပါသည်ရွှေကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်မတော် SPDF ဟုပါရှိပါသည်